Alam mo yung ilawa? Shalom. Shalom ba? Yaw si dahin po mapiyat kaya nying te chen te yaw basi. Chen chen le puwa chen ya yaw shalom. Online ani chido preitan miya ule di ani. Turu samiro ani shalom lo no se yaw 1, 2, 3. Shalom. Piyat kaya shalom te yaw basi. Hallelujah. Ini dia cinta aku pinjam sendiri. Biar kita ngau tu be. Yesus di mana? Kuna biar ada yang be tebeka mana asoi cino yang kongu yang macam mana? Jadi beri ni mana payma? Ya lu rosi jangan jangan mama yau tua macam mana? Ayma cino lu biar jauh mikwe ya si itu susah ni dah. Kau tahu ni lau. Sure paisanga, tahun itu tinggi pilih buat Disember tahun ini pilih. Late tinggi pound late tahun lalu ya, Hallelujah, Amen. Ano siapa? Oh yang kau maga tinggi pound natang konya natang si lalu ya bi, kau di tol sama suraga. Dolar tertinggi na tahun jodoh, amen. Adi mak kami ayah pawai mulai pale, hallelujah. So alu pawai ceno jahbian. Nasun tingbang li tahun lo joni bi, tingbang li tahun ne yade mikwa kuwe mes bro, paham apa pale? Piala kian cisro cima pale, pepe kani wain kuni me luri ulah piala kian pi pale, mikwa pai ma cuan centuri, longan pai ma cuan centuri le. Pula ni elok siapa jari aja no skapio lah barai, so hari apa hari ni aja no jadi mana yang mes seni ni jadi siwe time biro celebro, aja no tak jadi mana ni yang mes tau jadi jadi hari aja no wajen ni muka kutua cime seni ni jadi kare siwe time mes, so apa ini barai so aja no sini rumah pialu rasih dine sebro. Wetuan yang hub ya kau cipu sedang pihwal, amen. Anu siapa? Pihal yang mienda tapi jadi, cero mientu ya maba. Cero nasene kuni lolong, cero tino ha. Tapi kandai maba, cincin jatjane pihasiku ke alam cipare. Lungele nasene kuni ka lungaya unes sakir aku. Pihal yang tupa si bro, ngata ngaya lau. Si babi enci, siang aze kuya niba, si babi. Aima, aje yang pas tu yang calon lu, so miam mati ya biar biasa kuyar lu, biar apa? So di parti mati lu tengok, alung dia tak wajar. So di lu biar awal ni, terus oh bye bye mesej dia mati lah lu, terus lah dia lu jono biar, terus lah lah apa? Ah jono sama jaliu, jono wele dia tengok ni terus lah apa sama so, terus tahun te, terus mah, tahun si tahun biar dia lu biar, alung dia wele dia. Nampak alung cakap ya, wabu sampai ni barai. Pawan cintu mesti yang lecusu barai. Orang yang apa lecusu barai, Hallelujah. So, papilu dilau tau miara lelu cina miro. Cangtari aku tengah miara, di ni ka ni dah lulu piala kan cisu cang. Cangtari miara barai. Jinsuin aku cangpuin dah ni nasi siwi dah nasi tanim miao cebarai. Aima di ni mah aku cangtaga. Tiada nih kena sene tungya lekang ya le. Enak aku tahu mah, tololi tahu tahu bamban nih lah, siapa dia kerja mah, lekang layar lah pade. Tapi adi pima le, tajau lah dia buat di sini. Tapi belum mah ni apa belum ya? Kau dong tete dong tahu tahu belum ya? Bude, biasa orang tahu ni buat di sini. Kau beri lu, sahun tahu ni buat di tahu sini. Tiada kena sene tungya siapa le. So, siapa jauh? Jauh tu jauh dah ni le, ane ni lalala terus sudah sekat biro, abe media komputer meyawa mengaji kekemu, mew songa ni lah jalan je le. Hari jauh dah iya maaf tahun ini le, nubok mamiya cina ubah biro le. Aku cuma aku keliri tu, akan mau itu awak yang mel, cina terus iya lah je le. So jauh dah ni tak kekere pun dia, jauh bu melayu le biar, jauh lah leka. Aku ceruk ye, ini awak saga apa? Ceruk, ni ayat tahapan kunjian apa sebab ni? Jesus rajang di ni ti, tahapan ni ni kaum jibir piala nama robong cipas ini. Hallelujah, lekau dia piala cima yang.
အဲ့ဒီ Full Gospel Bible Training Center နေမွေးထုတ်တဲ့ကျောင်းသူကျောင်းသားတော်တော်များများဒီနေ့ကဘာရရမှာမြန်မာပြည်နဲ့မှာစိတ်တရေသာသက္ကန္ဓအနေနဲ့ဖျားရတဲ့ငံတော်အတွက်ပါဝင်နေတာကိုတွေ့ရတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်အဲ့ဒါရရဲ့အတီးပွင့်နေတက်တဲ့ခံချက်တွေကိုလည်းကြားလို့လူတွေကကျွန်တော်တို့ကျောင်းကိုပူလာချင်နေတာဖြစ်တယ်တချို့ကျောင်းတွေရန်ကုန်မှာစစ်စာကျောင်းပေါင်း40ကျော်လောက်ရှိတယ်ကျွန်တော်ကြားတော့အဲ့မတူကျောင်းတွေမှာဆိုရင်အပိထောက်ပံ့မဲ့လူတွေတောင်ရှိတယ်ဒါပေမဲ့ကျောင်းသားမရနိုင်ဘူးကျေးဇူးတော်ကြောင့်ကျွန်တော်ချင်းမှာအနည်းဆုံး3လစာမသွင်းရင်လက်မခံပါဘူးဆိုတာတော့မှအပြည့်အစင်လာတဲ့အတွက်ကြောင့်ဖျားခင်ကျွန်တော်တို့ကိုတော်တော်လေးမျက်နှာပြလာပြီးတယ်ဆိုတာသိရတာဖြစ်ပါတယ်ဖျားခင်နာမတော်တိုင်းဘုန်းကြီးပါစေဟာလေလုယာဖျားခင်ကောင်းမြတ်ပါသလားကျေးဇူးတော်ချီးမွမ်းပါတယ်အာမင်ဆယ်ဗီရောဆူတောင်းခြင်းနဲ့တရိယာပေးပါအနောဘွေဖျားခင်ရဲ့အမဆမှုတွေမကြခင်မှာရန်ကုန်မှာမြေပေါ်မှာစိုက်တဲ့ဗိမာန်တော်ကြီးမြင်တွေ့ရတော့မှာဖြစ်ပါတယ်ယုံပါသလားဟာလေလုယာဒီနေ့ worship မှာချင်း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 ကလေးကတော်တော်လေးပြောပါလေနှုတ်တတိရှိရှိပြောဆိုသွားတာဥဆောင်သွားတာတွေ့တဲ့အခါမှာကျွန်တော်ဒီချင်းချင်းကိုတွေ့တဲ့အခါတိုင်းအယံဝန်တာလာဖြစ်တယ်အဲ့ဒါသူငယ်ငယ်လေးကျွန်တော်အိမ်မှာလာလာအိတ်တာဖြစ်တယ်။တော်မဆွန်ချင်းနဲ့တိတိလေး။အဲ့ဒီကလာလာအိတ်တယ်။ဆိုတော့အခုသူပြောတာလေးဆိုတာလေးကျဲ့ဩဖျားတဲ့ကတော်တော်အတုံးပြတာဒါကြောင့်ကြည်ချင်းဝိညာဉ်ရမှာတဲ့မိအစိန်တောက်ဖို့စကတ်ပါ။တော်တော်နဲ့ရီစားမထားနဲ့။အာမင်။အစိန်ကြစီမဲ့လို့ဒီမလို့နဲ့အာမင်။အာမင်လို့လေ။ထားထားပြီလားထားခဲ့တယ်အခုမထားတော့ဘူးဟုတ်တယ်နော်ဟုတ်လားဟုတ်တယ်ထားခဲ့တယ်အခုမထားတော့ဘူးကျွန်တော်သူ့တင်းလို့ဆရာဆိုတော့နားလေလေ Praise the Lord ပြောမယ်ဆိုရင်တော့မကောင်းတော့ပါဘူးကျွန်တော်ခဏနေပြန်ထုတ်ပါဆိုတော့မပြောတော့ပါဘူးသူလည်းအတွေ့အကြုံကြီးအတဲကွဲခဲ့ဘူးတယ်အတဲကွဲတဲ့အတွေ့အကြုံဆိုတာမကောင်းပြင်မဲ့ရင်ကျက်စေတာဖြစ်တယ်ဟုတ်တယ်မလားချင်းချင်းဦးစက်ကစီတချို့တော့လူတွေဒီထဲမှာအတဲကွဲမှုတွေလည်းခင်ဗျားတို့မျက်နှာကိုကြည့်လိုက်ရင်ကျွန်တော်သိတယ်အဲအဲ့လူတွေပူရင်ကျက်လာတာဖြစ်တယ် Praise the Lord Okay ကျွန်တော်အခုတလောဝိညာဉ်တော်ကျွန်တော်နိုးစော်နေတဲ့အရာကဝိညာဉ်တော်ကနိုးစော်လာတဲ့အခါမှာရည်ရောသောစိတ်စေတနာနဲ့စွန့်ကြဲပေးကမ်းခြင်းပြောချင်တာဖြစ်ပါတယ်အဲ့ဒီပေးကမ်းခြင်းကခင်ဗျားရဲ့အတွက်အများကြီးအခွင့်အရေးတကားတွေပွင့်စေမှာဖြစ်တယ်ဝိညာဉ်တော်ခင်ဗျားကိုနိုးစော်နေတဲ့အချိန်မှာမေကန်ခိုင်းတဲ့ကပြည့်တခုခုလောက်ခိုင်းတဲ့ခါမှာမကြားသလိုလိုမသိသလိုလိုလစ်လူရှုပြီးတော့နာမခံမဲနေမယ်ဆိုရင်အဲ့ဒါခင်ဗျားရဲ့တတရဲ့ဘုရားကောင်းကြီးတကားတွေမြတ်စွာပိတ်ပစ်လိုက်တာဖြစ်တယ်။ဘုရားရဲ့တကားကကျွန်တော်တို့ကိုအခွင့်အရေးပေးခြင်းနဲ့ကောင်းကြီးပေးခြင်းတဲ့ခါမှာကျွန်တော်တို့ကိုအရင်ဆုံးလာစုံစမ်းတာဖြစ်တယ်။ကျွန်တော်တို့ရဲ့နာခံနိုင်စွမ်းနာကျွန်တော်တို့ရဲ့ဘုရားခင်ကိုဘယ်လိုတုံ့ပြန်တယ်လဲဆိုတဲ့အရာလာစုံစမ်းတာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီအချိန်မှာအဲ့ဒီအခွင့်အရေးကိုလက်လွတ်မခံဘဲနဲ့တုံ့ပြန်ပြီးတော့နာခံလိုက်မယ်ဆိုရင်တို့ပေးကမ်းလိုက်မယ်ဆိုရင်ကြီးမားတော့ကောင်းကြီးတွေခင်ဗျားပြန်လဲရိတ်တင်ရမှာဖြစ်တယ်။ဟာလေလုယာ။အာမင်။ဆိုတော့ဒီတုံ့တမန်တော်ဝတ္ထုအခန်းကြီး20အငယ်35မှာကမတမန်တော်ဝတ္ထုအခန်းကြီး20အငယ်35မှာယေရှုပြေကျွန်တော်တို့မှာလိုက်ဆိုပါအောင်အစွန်ကျဲခံခြင်းအရာထက်စွန့်ကြဲခြင်းအရာသည်တာ၍မင်္ဂလာရှိသည်ဟုသခင်ယေရှုမိန့်တော်မူသောစကားတော်ကိုအောက်မေ့ရမည်အာမင်အာမင်အစွန့်ကြဲခံသောခန္ဓာတဲ့အစွန့်ကြဲပေးခြင်းဟာတာ၍မင်္ဂလာရှိတယ်လို့ယေရှုခရစ်တော်ဘုရားကိုယ်တိုင်မိန့်တော်မူခဲ့တဲ့စကားဖြစ်ပါတယ်ဒါကြောင့်ဒီနေ့ပေးကမ်းခြင်းစွန့်ကြဲတတ်တဲ့စေတနာရည်ရောတတ်တဲ့သဘောထားဆိုတာထာဝရဘုရားစီအနေလာတာဖြစ်တယ်။
ဘာဖြစ်လဲဘုရားခင်ကိုယ်တိုင်ကအလွန်ရဲ့ယောပိကံတော်ဘုရားဖြစ်တယ်အာမင်ကျွန်တော်တို့ကဘုရားခင်ရဲ့သားသမီးတွေဖြစ်တယ်ကိုယ်အဖေကိုယ့်ရဲ့အဖာရဲ့မျိုးရိုးကျွန်တော်တို့ထဲမှာရှိတာဖြစ်တယ်အာမင်မရှိခင်လည်းဒါစစ်တရားမစစ်ဘူးလားတဲ့တော့ဒါတည်းစီရှိရှာဖြစ်နေမယ်ဒါတော့ထားပါတော့ဒီအဓိကအများကျွန်တော်တို့ရဲ့အဖာအာသူရဲ့တပါးဒီတော့သားတော်ယေရှုကိုပဲမနှမျောပဲကျွန်တော်တို့ကိုကယ်တင်မှုကျွန်တော်တို့ကိုရွေးနှုတ်မှုကျွန်တော်တို့ရဲ့အပြစ်ကိုဆေးကြောမှုကျွန်တော်တို့အသက်ရဖို့အတွက်အသက်ကိုစွန့်မှုပေးခဲ့တဲ့ဘုရားခင်ပြည်တယ်လက်ကုပ်တရားဘုရားကိုချီးမွမ်းရအောင်ဟာလေလုယာလို့ဝါပေါင်းအာမင်အဲ့ဒါကျွန်တော်တို့ကအဲ့ဒီဘုရားရဲ့မေတ္တာကိုနားလည်တဲ့ခါမှာဘုရားရဲ့ဇာတိဝိညာဉ်တော်ကိုရတဲ့ခါမှာပေးကမ်းခြင်းတော်စေတနာစိတ်ယေရှုကိုယ်တိုင်ကတွင်တည်နေတာဖြစ်တယ်။တခါကဝိညာဉ်တော်ကပေးဖို့တွင်တည်နေတယ်။ကျွန်တော်ကတိပိမဲ့မပေးခြင်းဘူး။ဒါလေးပေးလိုက်ရင်ငါဘာစားတော့မလဲ။ဒါလေးပေးလိုက်ရင်ငါဘီလ်မလောက်တော့ဘူး။ဒါလေးပေးလိုက်ရင်အိမ်ကိုပို့လို့မရတော့ဘူး။ဟိုကျွန်တော်စင်ချင်းဒီအများကြီးနဲ့အိုးမျိုးမျိုးတွေအချောင်းပြပြီးတော့ဖျားရဲ့အတန်ကိုမကြားရင်ဆောင်းရောင်ပြီးတော့မကြားရောင်ဆောင်းပြီးတော့လစ်လျူရှူတဲ့ချိန်ဒီဟာကျွန်တော်တို့ရဲ့ကောင်းကြီးတွေများစွာပိတ်တာဖြစ်ပါတယ်။ဒါကြောင့်ဒီနေ့အဲ့ဒီကောင်းကြီးတွေရဖို့ဖျားငယ်စီတိုင်းကောင်းကြီးပေးပါစေ။ဒါနဲ့ဒီနေ့ကြမ်းကြမ်းပါအဲ့ဒီဒီတရားဟောချက်ကိုကျွန်တော်တောက်ချန်နေရဝမ်ဆဲလ်မှာတကဟောခဲ့ပြီးပြီ။အဲ့ဒါဒီနေ့မနေ့ထားတာချင်းတရားဟောချက်တစ်ပုဒ်လောက်အရင်နားထောင်မယ်ဆိုနားထောင်လိုက်တော့ဆရာကြီးဂျော်လ်အော့စတင်ရဲ့တရားဟောချက်ကိုကျွန်တော်သွားနားထောင်မိတယ်။အဲ့ဒီမှာသူလည်းအဲ့ဒီနိုးစော်မှုနဲ့ပတ်သက်ပြီးတော့နာခံမှုပြောတာကြားတဲ့အခါကျွန်တော်ဒီနေ့ဟောကျင်တာစက္ကန့်နေတာနဲ့အတော်ပဲပြားလူတော်ပဲကျွန်တော်လည်းအပြီးထိနားဆောင်လိုက်တယ်တတော်ကောင်းတယ်သူဟောသွားတာခင်ဗျားတို့လည်းအိမ်ရောက်ရင်ပြန်လာတော့ပြန်လာတော့ကောင်းမယ်အဲ့မှာသူပြောတာတကူကကျွန်တော်ခွန်ထားရတာကကျွန်တော်တို့တင်းတော်မှာတဲ့တို့တင်းတော်အကြီးကြီးလူတောင်းကျော်လောက်ဒါတဲ့တဲ့ဘုရားရှိခိုးကြောင်းဆိုတော့လူငယ်လေးတယောက်ရှိတယ်တဲ့အဲ့ဒီမှာလူငယ်လေးကတနေ့တော့အဲ့ဒီဘုရားကျောင်းမှာလာတဲ့အမျိုးကြီးအမျိုးသမီးကြီးတယောက်ကိုလှမ်းမြင်လိုက်တယ်။အဲ့ဒီလမ်းမြင်လိုက်လမ်းကြည့်လိုက်တဲ့ခါမှာဝိညာဉ်တော်သူ့ထဲမှာနိုးဆောင်နေတယ်။သွားလိုက်အဲ့ဒီအမျိုးသမီးကိုသွားပေးလိုက်တခုခုသွားပေးလိုက်ဆိုတော့သူကသူ့ရဲ့ပိုင်ဆိုင်ကိုထုတ်ပြီးတော့ပိုင်ဆိုင်ကြည့်လိုက်တော့အဲ့မှာသူ့မှာပါရှိလဲဆိုတော့ဒေါ်လာ5ဒေါ်လာတန်တရွတ်ပဲပါတယ်။ဟာဒီခါမှတီးဘူးတာလည်းမဟုတ်ဘူးဒီ5ဒေါ်လာနည်းနဲ့ဘာလုပ်မှာပဲဆိုတော့သူကမပြောစလောက်ဘူးဆိုတော့မပေးပဲနေလိုက်တယ်။အဲ့နဲ့ဘုရားရှိခိုးနေတဲ့တစ်ချိန်လုံးမှာသူ့ကိုဝိညာဉ်တော်လာနှပန်းလုံးနေတယ်။အတွင်းဆရာကြီးပြောသွားတာဒါကောင်းတယ်။အတွင်းနာဆိုကျွန်တော်ကဒီအမြင်ရတဲ့အပြင်းနာရှိတယ်လို့ဝိညာဉ်တော်ရဲ့အတန်ကိုကြားတတ်တဲ့အတွင်းနာဝိညာဉ်တော်အတန်ကိုဘုရားရဲ့ဖြင်းခြင်းဆိုတော့ပြောတဲ့အတန်ကိုကြားတတ်တဲ့အတွင်းနာဆိုရှိ။အဲ့ဒီအတွင်းနာကသူ့ဆက်လက်နိုးဆောင်နေတယ်ဘုရားရှိခိုးနေတဲ့တစ်ချိန်လုံးအတွင်းနာကနေဝိညာဉ်တော်နဲ့သူနှပန်းလုံးနေတယ်။နှပန်းလုံးနေတော့နောက်ဆုံးဘုရားရှိခိုးလက်ပြီးတော့သူချက်ချင်းအဲ့ဒီမျိုးသမီးကိုပြန်ရှာပြီးတော့အဲ့ဒီငါးချက်တန်ကိုထုတ်ပြော့ခင်များကလည်းကျွန်တော်ကိုတီးဘူးတာမဟုတ်ဘူးကျွန်တော်လည်းခင်များကိုမတီးဘူးဒါပေမဲ့ဘာဖြစ်လို့လဲမတီးဘူးကျွန်တော်တခုတခုသားခံစားနေတယ်ခင်များကိုတခုခုပေးချင်လို့လာတာဆိုတော့အဲ့ဒီငါးရက်တန်လေးကိုသူကိုပေးလိုက်တယ်အဲ့ဒီငါဒေါ်လာတန်လေးကိုပေးလိုက်တော့အဲ့ဒီအမျိုးသမီးကသူ့ချစ်ချင်းထပ်ပြီးတော့ဖက်လိုက်တယ်ပထမသူမြင်တဲ့ကောင်အဲ့ဒီအမျိုးသမီးကတန်တန်ပြင်းပြင်းနဲ့ဝတ်ကောင်းစားလာနဲ့လာတယ်ဆိုတော့ဒီ5ဒေါ်လာလောက်တွတ်ဘာသာမှုရှိမလဲဆိုပဲသူထင်ခဲ့တယ်ဒါပေမဲ့သူဒီ5ဒေါ်လာလေးကိုပေးလိုက်တာနဲ့အဲ့ဒီအမျိုးသမီးကိုချစ်ချင်းသူ့ကိုလာဖက်တယ်တဲ့ဟာငါဒီဘုရားကျောင်းကိုလာချင်လို့ငါတက်စီအနိုင်နိုင်နဲ့ဒီဘုရားကျောင်းကိုရောက်လာတာအပြန်တက်စီဖို့မရှိတော့တာနဲ့စိတ်ညစ်နေတာဟောခင်ဗျာဒီ5ဒေါ်လာငါပြင်ပြနိုင်ဖို့ဘုရားကခင်ဗျာကိုငါနမိတ်လေးကနာဆိုအသုံးပြတာပဲဆိုအားရပါရသူ့ကိုလာဖက်တယ်တဲ့ဟာလေလုယာဒီနေ့တခါကကျွန်တော်တို့ကဝိညာဉ်တော်ကကျွန်တော်တို့နိုးဆောင်နေတယ်လူတယောက်ကိုကြည့်လိုက်ရင်တကူတကူလှုပ်ချင်တဲ့စိတ်ရှိတယ်ဒါပေမဲ့သူ့ကိုကြည့်ငါအကူကြီးသူ့ပါလို့မလဲသူပြည့်စုံနေတာပဲဝကောင်းစားလာနဲ့အစဉ်ပြည်နေတဲ့ဥစားငါပါပြီးစရာလူလေခင်ဗျဒါပေမဲ့ဝိညာဉ်တော်နိုးစော်ပြီးဆိုရင်နာခံတော့သူမြတ်ဖြစ်ဖို့ဘုရားကောင်းချီးပေးပါစေ
ဆရာကြီးတင်းတင်းတက်တက်ကအဲ့ဒီလူငယ်လေးဆိုအခုဆိုရင်အဲ့ဒီလူဝိညာဉ်တော်ရဲ့နူးစွာမှုအတိုင်းသူပေးကန်းတက်လာတယ်ပေးကန်းတက်လာတဲ့အခါမှာဒီလေသူရဲ့စီးပွားရေးလုပ်ငန်းမှာတော်တော်လေးအောင်မြင်နေတဲ့ပုံကဖြစ်နေပြီတဲ့ကောင်းစားနေပြီတဲ့ဟာလေလုယာခုနဆရာမနန့်ကေမာတရားလေးပြောသွားတယ်ပေးကန်းတက်တော့သူဟာပါလေကျွေဝလိမ့်မယ်တုတ်တန်တဲ့မှာကျမ်းစာထဲမှာပြောလေတုတ်တန်တဲ့မှာပဲပါဆက်ပြောလေစင်းရဲတော့သူကပေးကမ်းခြင်းဤဖျားသခင်ကိုချီးငါခြင်းဖြစ်တယ်အာမင်စင်းရဲတော့သူကိုကူညီခြင်းမိဘမဲ့တွေမဟုတ်ဆိုးမတွေမရှိစင်းရဲသားတွေကိုကူညီခြင်းတော့ကူညီတော့နှလုံးသားပေးကမ်းတော့ရဲ့ရောတော့စွန့်ကြဲတဲ့ခါမှာသာဝရပြောက်ကိုချီးငါတာဖြစ်တယ်ဒီနေ့ကျွန်တော်လူသားချင်းချင်းချီးငါရင်တော့မှပြန်ဆက်တယ်ဆိုရင်သာဝရဘုရားကိုကျွန်တော်ချီးငါတဲ့ကောင်မှာတာရွဲ့စပေါင်းများစွာကောင်းချီးပေးမှာဖြစ်တယ်လက်ကုပ်တီးပြီးတော့ဘုရားကိုချီးမွမ်းရအောင်ဒါကြောင့်ဒီနေ့ကျွန်တော်တို့ဆယ်ဖို့တဖို့ပေးတာတွေပုံမှန်ပြီးကားနေတာတွေကောင်းပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောချင်တာဆယ်ဖို့တဖို့ပေးတာတွေပုံမှန်ပြီးကားနေတာတွေမဟုတ်ပဲနဲ့ဒါငါဆယ်ဖို့တဖို့ပေးပြီပဲငါတာဝန်ကြီးပြီပဲဆိုပဲလက်ပိုက်မနေပဲနဲ့ဝိညာဉ်တော်တရားရောက်ကိုပေးကမ်းမှုများနိုးစော်လာခဲ့တဲ့စဉ်နာခံတော်သူများဖြစ်ဖို့ဘုရားကောင်းချီးပေးပါစေ။အာမင်။စွန့်ကြဲပေးကမ်းခြင်းဟာစွန့်ကြဲခံခြင်းတဲ့ဒါ၍မင်္ဂလာရှိတယ်လို့ယေရှုကိုယ်တိုင်ကမိန့်တော်မူတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့သက်တာမှာပေးကမ်းခြင်းကိုအလေအကျင့်လုပ်တတ်ဖို့ဘုရားသခင်ကောင်းချီးပေးပါစေ။အာမင်။ဟာလေလုယာ။ကျွန်တော်တို့သက်တာမှာခုနဆရာကြီးပြောသွားလို့လိုပဲအပြင်နာရှိတယ်လို့မမြင်ရတဲ့အတွင်ဝိညာဉ်နာဆိုရှိဝိညာဉ်တော့တခုတခုခိုင်းတယ်ဆိုရင်နာခတတ်ဖို့ဘုရားကောင်းကြည့်ပေးပါစေဒီနေ့ကျွန်တော်ဘုရားမို့တော်ဆောင်တယောက်ဖြစ်လာတာဘယ်ပေါ်မှာလဲကျွန်တော်ဒီနာနဲ့ဟေးမုန်တောင်ငါမို့တော်ဆောင်ပါလို့အတန်ကြီးနဲ့ကြားတာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တည်တာတကွာတော့ကျွန်တော်အထဲမှာဘုရားကကျွန်တော်ကိုခေါ်နေပြီဆိုကျွန်တော်တည်တယ်အာမင်ကျွန်တော်အင်ဂျင်နီယာရင်းဖြစ်ဖို့မြို့ပြအင်ဂျင်နီယာတင်သားတက်နေတဲ့ကာလမှာဝိညာဉ်တော်ကျွန်တော်ကိုနှိုးဆော်တယ်ငါမှုတော်ပဲဆောင်ပါခေါ်လိုက်ပထမတော့ကျွန်တော်လဲခြေုံချတော့မှာပဲနောက်ဆန်တင်းနေတယ်ငါဒီကြောင်းထွက်လိုက်ရင်ဘာဖြစ်သွားမလဲစင်းရဲသွားမလားအမှုတော်ဆောင်ဆိုတော့ကျွန်တော်ငယ်ငယ်တုန်းကဆိုတော့တယောက်မှချမ်းသာလဲမှုတော်ဆောင်မရှိဘူးဆိုတော့သူများပေးရမှာပေးမှာစားရမယ်ဘုရားအခုကနဲ့ငါချမ်းသာနိုင်ရဲ့ခြေနဲ့ဆိုတော်တော်လေးခြေုံချတော့ဖြစ်ပါတယ်ဒါပေမဲ့အတွင်ဝိညာဉ်တော်ကနေဝိညာဉ်ကနေဘုရားရဲ့အတန်ကတော်တော်လေးနိုးစော်လာတဲ့ခါမှာနောက်ဆုံးဆုံးပြတ်ချစ်ချပြတော့ကောင်းဘုရားရဲ့ခေါ်တာနဲ့နာခံပြတော့ကျွန်တော်ခြေဆုံးပြစ်ဝင်လိုက်တဲ့ခါမှာဒီနေ့အထိဘုရားသခင်ဟိယကျွန်တော်ရဲ့အမှုတော်ဆောင်ခြင်းကိုတီးပွင့်ဝေစားစေတာဖြစ်တယ်အာမင်အာမင်ဒီနေ့တော်တော်များများဖျားခေါ်နေတယ်မကြဆောင်ဆောင်နေခြင်းလေခင်ဗျားသဘောပဲဖျားရင်ကဘသူကမှအတင်းတာမှမခိုင်းပါဘူးအာနာရှင်မဟုတ်ဘူးသူကဒါမဲ့သူကတော့အချိန်ချင်းလာနိုးဆော်လိမ့်မယ်ပထမအချိန်နိုးဆော်တော့ကနာခံတတ်တော်သူဒီဒုတိယအချိန်မှာဖျားရင်စကားပြန်ပြောမှဖြစ်ပါတယ်ပထမအချိန်ဖျားရင်စကားပြောတော့ကမကြအောင်ဆောင်နဲ့မတိကျွံ့လောက်သွားမယ်ဆိုရင်တော့ဖျားရင်ခင်ဗျားကိုဒုတိယအချိန်ပြန်ပြောမလွယ်တော့ဘူးအာမင်အာမင်တခါတည်းသူချစ်တော်လူတွေကဘုရားတန်တိတ်မကြားဘူးလို့ပြောတတ်တယ်။ဘာလို့မကြားရဘူးလဲဆိုတော့ပထမအကျင့်ဒုတိယအကျင့်ဟူတော့ကခင်ဗျားကပြောကောင်းပြောဘူးလိမ့်မယ်။အဲ့ဒီတုန်းကခင်ဗျားမကြားသလိုလိုမတိသလိုလိုလစ်လူရှုခဲ့လို့ငါအကျင့်ချင်းဒီကောင်းကိုဒီမိန်းကလေးကိုဒီယောက်ျားလေးကိုပြောခဲ့ပြီမဲ့နာမမခန္ဓာဘာသာပြောစရာလူလဲဆိုဘုရားမပြောတာလည်းဖြစ်နိုင်တယ်။ဒါကြောင့်ဒီနေ့အကျင့်ပေါင်းများစွာဘုရားရဲ့အတန်ကိုကြားခဲ့ပြီမဲ့ဘုရားရဲ့နိုးစွာခြင်းကိုကြားခဲ့ပြီမဲ့လစ်လူရှုခဲ့တဲ့အရာတွေအတွက်နောင်တရပြီးတော့အတွင်းရဲ့နာကနေအတွင်းဝိညာဉ်ကနေဘုရားသခင်နိုးစော်မှုကိုနာခံတော့သူများပြုဘုရားကောင်းချီးပေးပါစေ။လက်ကုပ်တီးပြီးတော့ဘုရားကိုကျေးဇူးချီးမွမ်းရအောင်။ဟာလေလုယာ။အဲ့ဒီအတွင်းဝိညာဉ်ရဲ့အတန်ကိုကြားပြီးတော့နာခံတော့သူဟာဘုရားကမင်္ဂလာရှိတော်သူလို့ခေါ်တာဖြစ်တယ်။Hallelujah. Amen. ခုနဒီနေ့မလည်းလည်းကျွန်တော်ပြောပါတယ်။ကျွန်တော်တင်းလို့ဆရာဖြစ်ပြီ။ဒီနေ့ကျွန်တော်တောင်ကြီးကိုသွားတယ်။
ตองจีหยอดบูมูคายซะปุ่เม็ดกระดอนุ่นเน่เนี่ยตะไอ้ตะเส้นจรุอีวินกีลิหลุดเลยอีวินกีลิหลุดอ่ะปี้ตักขันนี่นอกซ้องไอ้หลอกมาอะดิชีนี่จีไอ้ไอ้วินตัวเลยชีนี่จีเนี่ยตุกระรอ่ะขยี้ตุลนี่หลุตุตะมี้ไงลีเนี่ยเอาชีตรุอ่ะเจ็ดมุ้ยมิวยีหลุดรอเจ็ดสาจุยนี่แหละเฉยจรุเราเนี่ยวินตัวเลย ตัวอะไรอาณาโมเนคณะอวินทัยไปแล้วฉันรู้เตียวเราหน้าเราถ่ายเนี่ยฉันว่าเลยอีวิงกิลิเซียปีปีอีวิงกิลิโอชินเปียเนี่ยเบี้ยนิสาเลยสออภิเตจังอันนิสาเลยอภิชีเดลามิชิบุลาอภิชีเดจังชินเปียจินลุอภิชีเดลามิชิบุลาสอเตสิชินเปียผู้จูซาไปแล้วหัวเมงกิลิโอเมลัยบาลัยเนี่ยลุกแล้วนอกส่งดีเมงกิลิอา มิงเกลียเช็ดลูกลามันจิ๋วดูมาลูกอารมณ์มาได้จ้าได้อันนี้เชิงปีน้าท้องเลยว่าใส่สู้ลาบีไม่รู้จะมีมิงเกลียว่าเขมียาเลยพี่เสียชีวิตมีมีพี่ชิมารุมาอาบุอ่ะเปียใส่สู้เนี่ยงงงงงงจิโนเปียนพี่อะไรเลยชิโนเลยโอ้เกิดจิโนพี่อาโมราสองใส่ชีอาเมลูใส่มือชีเขาเขมียาบาเลยนรกตุมียาอิงเขมียาอีตัวเกเรไปดูว่าเขมียา เขมียาลุงเอาเรื่องลุงไม่ใช่เขมียาน้ำมันทำเจียงเราเปลี่ยนไหมเราเลยเชิงชีดามาอูเสร็จแล้วท่าเปลี่ยนอะไรไปเลยอ่ะอันนี้ฉันนอนเลยสิ่งเดียวมันกังวลว่าผมเองก็เลยเดียวเลยสิ่งมันกังวลฉันนอนไล่เด็กฉันนอนเล่นไล่เล่บุ้มก็รอเลยสิ่งมันกังวลตอนนี้เปลี่ยนอะไรจ้ะอันนี้ตรงนี้เราเลยจ้ะอย่างกูมาเต้นอ่ะซาร์อ่ะไอ้มาซาร์ชงสุดท้องจ้ะอันนี้ซาร์ชงสุดท้องเนี่ยกามา ดอกเตอร์ผมก็เอาเยตมีจีเกติกาฉันรู้เนี่ยตัวสาชาวนาโก้ตัวยานีตัวนายสาชาวพี่เสี่ยงมาเลยฉันว่าอุลเอฉันว่าอุลเอเตตันพี่เด็กตัวสุดท้องพี่ยังเสี่ยงมึงโตน่ะฉันว่าไล่ตัวเลยไล่ตัวเราไปดูพี่นี่เลยสัตว์อุลเลียอุตกาฉันว่าตัวอะไรเลยอุตมีเนี่ยเอาเยอเพจีชินีจีพี่เลยแล้วน่ะอันนี้ตมีเลยสิเลยอันนี้ตมีอ่ะ ฉันว่าเสี่ยงอัฐุการมาตุลเชียวเสี่ยงมาขันมาเวรไรด่านเนี่ยไอ้ที่ตมีเลียฉันว่าเมียนไรด่านเนี่ยเช่าทัดตัวเราฉันว่าเลยยัยมีอะไรเลยมันพิจารณาไปแม้เช่นเช่นที่นี่สายแรงกุยบ่ตุทัดตัวไปฮะตะคุดคุรอพิจารณาไปฉันว่าเลยเสี่ยงมาเก่าเราดีเมงกะลีฉันว่าเช่าหนีไปอันนี้ฉันว่าเนี่ยไอ้ที่ว่าฉันว่าเต้นอตีดองกาซะ การไม่เอ็มมาเนี่ยเอ็ดอ่ะวิญญาณฉันเอาอดวิ่งกันเนี่ยนับบ้านลาลงเนี่ยนินตัวอะไรมิงกะลีตัวต้องปังฉันว่ามาตัวบุอันนี้ฉันว่ามาตัวบุลุลุได้ฉันว่าเอ็งลูกไม่เอาอดวิ่งกันเนี่ยนับบ้านลงนี่เลยตัวยามเองพาลูกตัวมาเลยฉันว่าสารมูมิงกะลีตัวเนี่ยตัวสิบตัวร้องเอาละ สกัดสาระงาเตะขาโรยสียจีอะไรมิงกะลีติติลีสิมังกาบาตัวต้องไปยามเลยมันมาแน่เนี่ยต้องขานี่วิญญาณเอาวิญญาณนอร์มันยาวตัวยามเลยฉันว่าตัญญาลุงเอลุงไม่เอาดีใจน่าเสียเนาะเป็นตัวมาวิญญาณนอร์เนี่ยนับบ้านลุงนารอกัวรอในมามาอุสติปิตาโรติปิตาโรทำไมเป็นมายามแล้วสั้นจีไม่เอาน่าเศร้ากระดิ่งบีน่ามาดูทั่วไปหรอ กูรอฉันเอาตัวว่าไหมมันเน้นมูดาเลนบาสิตัวว่าไหมกูรอฉันเอาคนรถบ้าตัวต้องปันไหมสระอันนี้วิญญาณน้อยอัตตันกูถ้าฉันเอาลิลลิวชิวไปรอมาตัวว่าเสียฉันเอาตะบัวลงมาตลอดเลยทุกข์ยังไม่สะใจฉันนักหันเลยตัวอะไรไอ้มาดอกเตอร์บุ้งกูเอาเรื่องตัวยาวตัวบีฮู้พอสงสารมาตัวเย่ มีทันมาเลยอามากันต้องจีเน่ไปจ้ารอฉันเอาเบลต์ไอ้ที่ไรดอกเที่ยวกับตะกาลาฟเว้ยเนี่ยโอ้พอสงตัวทัดเด็ดดอกไอ้ดิโอเลจิอาตัวตอลี่อาเตตันพินีบีอันนั้นตู้ตมีอาตัวฟีตัวเล็บเพียอีพยอนี่ดอกอ่าไอ้ดิเมงเกลีกูดอกตัวต้องบานบุดอกตัวร่ารอพิบีเมไอ้ดิเมงเกลีกูพยัญชนะยันสัญญามาฉันเอาตัวตอลี่วันลีนี่พามาพิบิดาสมบัติเช็ดชาบิดาสุกดอก ฉันเอาตัวเนี่ยอภินิมิยาโรฮ่าเสียลาดละเสียเปลี่ยนลาเดียวละ
ဆိုတော့အာယဝန်ပန္ဒနာကျွန်တော်ကိုကြိုဆိုတယ်အာအဲ့ကျွန်တော်ဟုတ်တယ်ကျွန်တော်လာတယ်လို့ပြအဲ့မင်းကလေးကဦးနာမမင်းကျွန်တော်သူ့နာမည်ဂျန်ကော့လို့ခေါ်တာဂျန်ကော့လို့ပထမတော့ခေါ်တော့မခေါ်ရက်ဘူးဘယ်လိုလုပ်ရမလဲဘယ်လိုစမလဲဟိုအရန် excited စိတ်တားလို့ရှာလက်ဒီပါလေလိုလိုလိုအရင်လုပ်ရတယ်ဂျီဇတ်စကားစပြောရမလို့လိုလိုပါလိုလို excited ဖြစ်တယ်လို့ပေါ့ အဲ့လိုလိုလုပ်ပြီးတော့ကြံကော့ဖြီးဖြီးလေးခေါ်တော့ကျွန်တော်တော်တော်လေးကျဲတယ်လို့ခံစားတယ်။ပောက်ကွဲမသက်ခံစားတယ်။အဲ့တူကအဲ့ဒီမင်းကလေးကျွန်တော်ကိုကြည့်တဲ့ပုံစံအဲ့ဒါကျွန်တော်ဒီနေ့လာတာကတမီးလေးပေါ်မှာလာတောင်းပန်မှုလာတာဖြစ်တယ်။လွန်ခဲ့တဲ့၃နှစ်လောက်ကတောင်ကြီးလာတော့ကဆူဆူအောင်းအောင်းနဲ့ ဆောင်းဆောင်းအောင်းအောင်းနဲ့ဆရာတို့ထပြန်သွားပြီးတော့လုပ်ခဲ့တယ်ဆရာတို့ရဲ့ပြုံမှုကျင့်ကြံပုံကမမိုက်တဲ့အတွက်မမှန်တဲ့အတွက်ကြောင့်လာတောင်းပန်တာပါခွန်လွတ်ပါအရန်မှားပါတယ်လို့ပြောတော့သူ့အဖေအမေကလုံးဝကျွန်တော်ကိုအာနာတယ်ဘာမှမဖြစ်ပါဘူးဆရာကျမတို့တမရတာအဲမပြောပါဘူးမပြောဘူးပါဘူးဖြစ်လို့ရင်ပြောမှာပါဘာမှမသူခံမစကားစားပါဘူးဒါကြောင့် ဟုတ်ပါဘူးကျွန်တော်လုံးဝအဲ့ဒီလူဆောင်းဆောင်းအောင်အောင်လုပ်သွားခဲ့တာလုံးဝလုံးဝစိတ်မကောင်းလို့ဒီသမီးလေးကိုတောင်းပန်ဖို့ဘုရားသခင်ကလည်းအလိုတော်ရှိတယ်လို့ခံစားပြီးတော့လာတောင်းပန်ပါတယ်လို့ကျွန်တော်ပြောတော့အဲ့မှာကြံကောက်ကလည်းကျွန်တော်ပြုံးပြလာတယ်။နေရာတားလက်တွဲပြီးတော့သူ့အဖေမိရှိမှအထူးဆုတောင်းဆက်ကြတယ်။အဲ့တော့လည်းကျွန်တော်ခွန်လက်အရာပြန်ကော်ဖီတစ်ခွက်လာတာဖြစ်တယ်။အာမင် အာမင်ဟိုကျွန်တော်အောက်ပြန်ဆင်းတော့ဂျန်ကော့ကိုတိုင်အဲ့ဒီတော့အတွဲကြီးကိုကင်ပြီးတော့အောက်ဆုံးအထိကျွန်တော်ကိုလိုက်ပြီးတော့မန်ဖာဒီပါလေဂုဒ်နိုက်ဒီပါလေပြောပြောပြီးတော့ပြုံးပြုံးရှင်အဲ့နဲ့မကြခင်ဂျန်ကော့ကဂျပန်ရောက်သွားတော့ကျွန်တော်ဂျပန်သွားတဲ့ခါတိုင်းဂျန်ကော့ကကျွန်တော်သမင်းစာဝဖိတ်တယ်အင်္ဂလိပ်လက်ဆောင်တွေပေးတယ်အမျိုးမျိုးအခုသူမေရီလန်မှာဟိုတယ်တစ်ခုမှာသူ
ตรงเสร็จแล้วตรงเสร็จหาเราเนี่ยอย่างตัวลงเด็ดขอเธอสวะตัวเสียสิบปีเลยแต่เจ้าฉันเอาไม้กองจีบยาเลยแต่เจ้าในนี้วิญญาณน้อยอัตตังกูน้าท้องพี่รอเน่งเช้าสอนเนี่ยต้องเปลี่ยนตัวตัวบริฉันรู้กองจีบยาพี่เลยอเมนแต่เจ้าวิญญาณน้อยก็ปีการบูเบขายหนามบูอภิวันเช้าบูต้องขายเนี่ยเชิงชีเมคนรถบูขายเนี่ยเชิงชีเมอเมน อโมราสังบุสกัดบุคนนี้ได้เลี้ยงในเนี่ยอเมนดีลูตั้งแต่ตานี้เลยชีนี้อันนี้ส่งทะเลไปรอสันสารกันตะโกโก้เล่าบุวิญญาณนู้นส่งนี้ได้เลี้ยงในเนี่ยชิดตอนนี้กูมองมาโรตามันเครียดมาไปเนี่ยตามเช่นนู้นวิญญาณนู้นอัตตังโก้ต้องเปลี่ยนตัวตัวมีอะไรบุพยากรจีบีมาสิ แล้วเขาดีรับยาโกจิมายาวอเมนอเมนอเมนอธิการจะโน้ตสิเทมานู้นสอบมุอัดขนาดนั้นอะไรปีการเชนเนี่ยพัฒน์พวกวิญญาณเราเชิงใจนู้นสอบแต่เนี่ยแต่ก็จะโน้ตสีล้อนเราอพูเชียนเดียนี่โมบุจะโน้ตกูได้เลยยงการเย็นจูดายเนี่ย แค่เนี่ยบาร์เรสโอมาวิญญาณเราก็ปีใครนาฬิกาได้เอเดียเชงอ่ะอัลลอฮ์น่ะยึดจีเรสามีพ่อเชงจีบาร์เลยอเมนอุปมาอาบียงอันนี้เนี่ยตาลีพยายามกันกันดีรอตาลีสาวน่ะเป็นนิจจาเลยนิ่นน่ะเสียสยามะตาลีพี่เดไอซ์กะลีปอลาร์เลยเอเดียไอซ์กะลีลูบิวปาวซาเลยพี่ลาร์เลย เชื่อสิ่งเก่าเนี่ยจริงมั้ยพี่ท่านเก่งเนี่ยตาเนี่ยงาคุณสิบปูซาวาลูกพี่ท่านเก่งใครอันนี้สามีบ่ายมันเลยวู้ตู้ตาลีเนี่ยสิบปูซาวเมื่อสุดตัวเนี่ยล้านมาต้องเย็ดเจ้าเลยล้านเช้าหนังต้องเย็ดล้านมาตู้ตาลีอ่ะมีเลยอภัยอันนี้นุ่งอ่ะตัวเองติดใครดีอะไรมีชูบุรีไปปาร์เลยอากูเลยปาร์เลยบริษัทเก่าเกลี้ยเลยปาร์เลยอากูงั้นเรามาสิบเก่าเนี่ยมาเผาเบมาเลยสิบเก่าลูกตัวเพื่อกูตาลีกูเรียนอ่ะมีเลย
ตุเปยยินเด้มาสู้နေมาပဲตาရေစစ်ကောင်ကတော့ตาလီပါပဲလို့မပြောခက်မပြောရက်ပေမဲ့ယင်စုခံစားနေมาဖြစ်တယ်ဒါပေမဲ့အာဗြဟံကတော့ယုံကြည်ခြင်းနဲ့ဒီตาလီတည်ရင်တောင်မှမိရှုပြီးတော့ပြာဖြစ်ရင်တောင်မှအဲ့ဒီပြာကနေตาပြန်ပေးနိုင်တဲ့ပြာဖြစ်တယ်ဆိုသူယုံကြည်လို့ဖြစ်တယ်အဲ့ဒါတော့ပါဗျာသူตาလီပါပြောလဲဘုရားခင် ပြန်စင်ပါလိမ့်မယ်ဂျောဝါကြီးတဲ့ပါလို့ပြောလာတာဖြစ်တယ်ဟာလေလုယာအဲ့ဒါတောင်ပေါ်လဲရောက်ရောသူตาလေးကိုခုတ်တော့မယ်လို့လုပ်ရတဲ့အချိန်မှာဘုရားကအာဗြဟံယတ်ပါယတ်ပါမလုပ်နဲ့မင်းဘေးရာကိုကြည့်ကြည့်လိုက်တဲ့အခါမှာခြုံနွယ်ထဲမှာသူ့တကောင်ခြုံနဲ့ညှိနေတာတွေ့တယ်ဘုရားခင်ကခင်ဗျားကိုတခုခုခိုင်းတဲ့အခါမှာ လူအသွေးနဲ့လူရဲ့စင်ကျင်တုံတွက်ချင်းတရားနဲ့တွက်မယ်ဆိုရင်မကိုက်တာတွေအများကြီးရှိလိမ့်မယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောချင်တယ်လူရဲ့အသွက်ကနာနဲ့တွက်မယ်ဆိုရင်ယုံကြည်ခြင်းမခေါ်နိုင်ဘူးတကကကိုယ့်ရဲ့အသွက်ကနာနဲ့တွက်လို့မနိုင်တဲ့အရာကိုယုံကြည်ခြင်းနဲ့ငနာခံခြင်းတွေဘုရားကိုတကယ်ယုံကြည်တာဖြစ်တယ်အာမင်ထူနိုင်ပါဒလားအာမင်ထူနိုင်ပါဒလားကျွန်တော်ကအာဗြဟံရဲ့သားသ
belau yena ke mana Abraham. Tudo yena le lan masuk yene. Piau nak ane kama. Piau kengah tu tu. Pensen biru tu keliru tu ya rajale. Piau dah nak ane dua. Show lan ke bau. Tlan biru tlan lan ke bau. Acheng tayang kimiya tu. Piau pensen biru tu ku tu ya macam mana. Hallelujah. Yongji badala. Praise the Lord. Ane. ทั้งกูอันนี้คนเสียเลี้ยงคนนี้นวมบาลาตีนี่มาจีโน่ยิ่งสุขดอกูมิมิกูบังเกิดเช่นเด็กแค่นี้เนี่ยเล็กขนาดนี้เอรีน่าเนี่ยสับรจีโน่จันซาปะเด็กขามาเซบูตบุปียาเมย์สวาหุจีโน่น่าเลวเลยจีโน่ปุ่มมันปีละไปแต่เนี่ยทั้งกูอันนี้คนเสียเนี่ยคนคนนี้ยาวละเด็กขามาเท่าไรมาจีโน่เต็นุสยาพิลาเด็กขามาแต่ที่สุดท้ายเนี่ยขามาพี่ยายมิดาวขันสายเนี่ยเซบูเทมาตบุอาพี่ยายก็เฮดัน กูบ่เจโน่เควดันจู่พี่ยายมิตรการสารนนท์เจโน่ดินี่ตบูเบ้มาปีรอวูเจโน่เควดันกูบูเดียริตบูทัดเควบรอพี่ยาวปีเมื่อสัวทั้งกูยานเนี่ยคนเซนเนี่ยคนคนนี้กันนี่ทราบอยู่เจโน่เย่เควดันเดียตบูปีรออะกูที่เซบูนบูเจโน่ปีราพี่ยาตันนานเนี่ยจาระมูเซจานี่พี่ยาเอ็มมิตรการสารุพี่ยาเอ็มโน้ตมูการสารุเจโน่ปีลาละนี่ป้องลีเซนีบ้าเจโน่ปีลาวี เปลี่ยนเสียงตัวปูเสียงตัวเลยสมชีวาอูก้าวสานี่ได้ใช่ไหมฮาเลลูยาอเมนแต่ยังนี่พี่อากูนาคันเนี่ยตบอสว่าเปลี่ยนนี่อะไรเลยคิมยังไอ้อดวิ่งวิ่งยังไงอดวิ่งนาคันนี่พี่อันนี้ดิลูเล่าไล่บังอาตาดิลูเล่าไล่บังอาตามีลูกพี่อะไรกูนาคันตัดดอตบอสพี่เนี่ยอเมนทูนายบาลละอเมนฮาเลลูยา เดี๋ยวนี้ฉันเอาไว้ว่าฉันเอาตาดมีดีฉันเอามีดมีฉันมีตาสุปองมันเสบุนรู้ชิลันลันนี่เลยเดี๋ยวนี้ที่ฉันรู้ปูเสียงมันตัวเบาอเมนเขาจีต้องปูยานี่เลยอดเวียนวิญญาณฉันเอาพี่มันรู้คือขมยาวปูยานี่ตะคุกุลลูกบุคายนี่วิเศษนาการเจเนต้องเปลี่ยนเลยบ้าพยายามกันตู้ขายได้ยากุตู้แบบปีสีมาเช่น Amen. ฉันเอาก็พยายามกันเสบุนบุเบวุนู้สอนอะไรฉันเอาเล็ดลุยไปอะไรดีเนี่ยที่ที่สาสีฉันเอาเรามีตาสุเสียมตัวยงมาฆ่าฉันเอาอู้ซ่องนี่เลยดีเต็นเอาไว้พี่ไปยังคงเต็นเอาไปเบ้เต็นเอามาสู้ที่ปีกันจินตบวิญญาณฉันเอาเต็นเอามาสีเส้นนี่รับเชื่อดีเต็นเอาเลยดีตุลสามีมาพี่เลยเมียมาพี่เต็นเอาดีอาลุงเดมา ปีกันเจนมาสี่สองอันนี้ตัวนี้รับเชื่อเลยคิดไม่รู้จะอะไรได้ไหมลงเกลี่ยปากกาเบ้ไม่รู้เลยแต่ตาวชาวตาวง่ายจังดินี่ยังคงเดินออกมาเต็งปองที่อาชาวเสียเลย Amen Praise the Lord Amen สุยาวันนั้นมีตาสุดสุดสุดเลยตรงไปเลยลุงเองไม่รู้เลยลุงพี่อะไรกันแต่มีตาสุดเลยอ่ะพี่ละเต็งชาวเสียดินี่
ตาวันทามนามีรถเต็มมาเพียวเช่นเมาทำไมเอ็ดดี้วันทามเนี่ยมีบารีกูเลยอ่ะเสบุตรบุปผีจังกูอัลลอฮ์กัดก็ได้มีบารีปีกันจังกูเต็มอาเมบีบุจันโรเต็มตาโรจันโรเต็มตาเวทำไมปีกันจังกูเต็มอาเมบีบุทำไมอันนั้นจะเวตุตาลีจาโรนิ่งกันบีราวาบีเลยอาเมน praise the lord มีบาลีอะไรมาเปรียบบุปีกันเจนอะไรตัวสั่งเจนเดียบมาปาลเลยอามาลูบูเดแต่แม่ตัวเราเนี่ยตาดมีดีอะเย่เย่ชอยอปีลาราเปรียบเดอเมนอันนี้ปีลาเลยโฮซาตัวเนี่ยช่วยมาส่วนบูดาบาตาสิสิกันนี่พียงเลยลาราไม่ยอมจีดวนนี่พียงเลยลาราอากูไทยสงฆ์นี่ปีลาราเปรียบเด Praise the Lord. เขมียาตัวกางจีตะขาวเป็นนิมาพี่เลยมาตีตะลูลูมาจ้าตะลูลูพี่อาจจะเก่งก็เขมียาเขาขายนี่เลยจะมาตัวบ้าเสียสิเนี่ยจะมาหนีมาไปตัวบ้าเสียสุรามิวจันจันเอากูไปตัวบ้าเสียสุรามิวฮูลูไปตัวบ้าเสียงานเราไม่อยากบ้าฮูจันเอาเปลี่ยนเปลี่ยนไม่เนาะตะชูรอลูเดียวตะตีปีดาเลยพี่แม่ เขมียาไม่เจ้าตะลุลุลุกเข้ารับไปไหมพี่อาจารย์เขมียาเสร็จนับหนึ่งลามาพี่เด้อเมียนเมียนตานาคายันกองไหมเนาะย้อนนักเกิดอาชีพตัวเมื่อสานเอาตัวเองเนาะพี่อาจารย์เขมียาไล่ลาเลยไหมย้อนเอาบาไล่ลาเลยลีเปียนมองไหนเลยไล่ลาเลยอาเมนไล่ตะบุรีเนี่ยไล่ลาเลยเต็มบ่ตะกูลงไปสี่ดีช่ายาเลยโอ้ ย้อนนักเขมียาเสร็จคันเดียมาจีเจไอพี่คนนี้เลยเขมียาเราสู้ท้องนี่มีตัวพี่อาทิตย์ที่มาลีพี่มุ่งเนี่ยตัวเขมียาข้อนี่เลยเสร็จคันเดียวอันนี้เต็มหมดลูกตาเลยเฮ้ยเขมียาบาบิโลไอพี่พี่คนนี้เลยตัวเขมียาดีมาสู้ท้องนี่เขมียาบากูกว่าเลยบาลูมิวเลยสิเฮียลูมิวบากูกว่าเลยนี่เนี่ยละเสจิวลาจิตกรุงฟังเสนาเปียกูกว่าเลยลูกพี่เนี่ยกูรู้ดีนะว่าย้อนนายพี่อาจารย์ ดิลูนับสุดตัวเลยตัวล้านตัวเลยย้อนนายพี่อาก็ตัวจีเจลูนักกูเออสุดเมื่อสุดท้องมาเอาลูกพี่อะไรเนี่ยย้อนนายเลยตุกุกุตีเชียร์เลยดีเดี๋ยวจะพี่อาจะน่าจะจำบ่าวจะน้องจำมาจะน้องก็นี่ในวิมุกตัวเมื่อสักกูตาชิมิวเบกูเล็บยาลาเนี่ยพี่อาจะกินจะน้องนักวันนี้ไล่ดาวะจะน้องเป็นมาพี่อีเทชั่นเลยพี่อาจะน่าหนิงตัวมา ขาดเลยตัวเล็กเจ้าเนี่ยมาพี่รอชัดเลยเนี่ยปรุงจะยีเทียวยี่ลิบยี่มงเลยแต่ขาดเลยยัดเลยอยู่พี่เอ๋มาพี่เนี่ยพยาเสียนี่มาพี่เนี่ยพยาคิมยาอามีไรลาเลยไหมอเมนวิญญาณนู้นสอบีดาพยาเกี่ยวกับเมียตะคุกุลกันบีดาคิมยาคุณนั่งตัวมาละมีเสียงตัวปีกันนั่นละเปียกสงเราวิญญาณตัวสุดต้องกันนั่นละ อุ้มมุรอมยัดตัวเตะปีกันกันนั่นแหละตะกุกุลเล่ากันนี่ด่ามาตีตะลุมลุมันนี่เนี่ยพยายามเก่งกิมยานเนี่ยนับบาลุงนั่นเลยไหมมียันมียันปีเรียนกิมยาสิบปอดเข้ามาเฉยอเมนทูนัยมาดลาอเมนทูนัยมาดลาตะเกียทูดลาทูยันเล็กอเมนสุยเนี่ยเล็กกูดีเอาฮาเลลูยาชโนเบงกลอมันนี่ดงฮะสุดท้องเนี่ย ไปสันดาวน์นะพ่อยังไปสันเคล็ดดาวไปสันปีบ้าสุดต่อจากจะต้องเนี่ยเช็ดเช่นมาไปอยู่พี่อาร์กิงอะไรจินนรุกุปงสันตุ้นจินเนี่ยเข้ามาเช็ดเช่นกองจีมาไปอยู่เสร็จดูเท่าไหร่เช็ดเช่นกองจีเป็นเราเดียวดูเท่าเปลี่ยนเนี่ยรู้ดีมั้งเปล่าพิจารณาได้มาเขมียวจ้าจ้าสิ่งเงินจ้าจ้าสิ่งเงินปงสันกองตุ้นนี่ได้ส่วนน่าเลยพวกพี่กองจีปีบ้าสิ
ချုံပုတ်တဲမှာကျွန်တော်နေတိုင်းသွားတဲ့ဆူတောင်းတဲ့ငိုးတဲ့အော်မိကြီးကိုထူတဲ့ကိုရောပဲမလဲဖျားရဲ့နိုင်ငံတော်နဲ့ပြောင်းမှာကျင်ွားရင်ရှာပါကျန်တာပြိမဲ့လို့ကိုရောပြောပါလေမလားဒီအိန္ဒိယမှာကျွန်တော်ကျူးစားဆွန့်စားပြီးတော့လာတာမတိဘူးလားကိုရောပဲမလဲပိုက်ဆံမလာဘူးဒါပေမဲ့တောင်းပြင်းတောင်းပြင်းတောင်းတောင်းပြင်းတောင်းလာရီကြပြီအဲ့နဲ့တနေ့ဘုရားသခင်ကျွန်တော်စားပြ ပိုက်ဆံတော့ချစ်ခြင်းမပေးပြီမဲ့ပိုက်ဆံတဲ့သူတန်ဖိုးကြီးရဲ့ယူပါယုံကိုပေးတာဖြစ်တယ်အာမင်ပိုက်ဆံနဲ့နိုင်လို့မရတဲ့ယူပါယုံပေးလာတယ်ဖခင်အတန်ကြားလာတယ်ဘယ်လိုကြားလဲအတွင်းဝိညာဉ်ကနေတနေ့မြန်မာပြည်သည်ယေရှုကိုတည်တော်တိုင်းပြည်ဖြစ်မယ်တဲ့အာမင်အဲ့ဒီအတွက်ရန်ကုန်မြို့ကအချို့အချာဖြစ်တယ်ရန်ကုန်မှာဘာမှမရှိသေးတဲ့နေရာမှာ အတင်းတော်မရှိသေးတဲ့နေရာမှာသွားစပါသူရအနေရုံကြည်ခြင်းနဲ့စပါတယောက်နှစ်ယောက်ဝိညာဉ်တော်နဲ့ပြုတ်ရမယ်ယေရှုကိုပို့ပြုတ်တဲ့အတင်းသားတွေစပါအတွင်းကနေကြားတယ်အတန်နဲ့ကြားတာမဟုတ်မျက်နှာလည်းမဟုတ်ထဲကနေတီးပြင်းတီးတယ်ဖျားရင်စကားပြောလာပြီစဉ်ခင်ဗျားဘသူကမှမပြောပြဘသူကမှမကြားပြခင်ဗျားကိုယ်တိုင်ကတော့တီးပြင်းတီးမှာပဲအားလုံးပြောပါဦးတီးပြင်းတီးမယ် ကြည်ကြည်ပြောကြည်ကြည်ပြောပါဦးဖျားသခင်ပြောတဲ့စကားကိုခင်ဗျာဘသူကမှမပြောဘူးတိတ်တိတ်ကလေးနေပြီမဲ့ခင်ဗျားတယောက်တော့တိပြင်းတိတာပဲမတိအောင်ဆောင်မနေနဲ့အဲ့ဒါကိုနာခံတော့သူတွေမင်္ဂလာရှိတော့သူဖြစ်လိမ့်မယ်အာမင်ဆိုကျွန်တော်ကြောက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 ်နဲ့နာခံပါလေဟာလေလုယာ အလုံးနာခံခြင်းနေမင်္ဂလာရှိတယ်လို့ပြောပါဦးအာမင်အာမင်ကျွန်တော်ချစ်ချစ်နာခံခြင်းတော်မဟုတ်ကျွန်တော်လဲကိုရောရန်ကုန်မြို့ကတိတ်ကြီးလွန်းတယ်ကျွန်တော်ရန်ကုန်သွားရင်ပျောက်မယ်လို့ပြောရန်ကုန်ကျွန်တော်မသွားချင်ဘူးကျွန်တော်ကတော်ရွာနေကြီးလာတယ်ဆိုတော့တော်ဘဝကိုပဲနစ်တက်တယ်ကျွန်တော်ရဲ့ငငယ်တုန်းကအတွေးခေါ်ဘယ်လိုလဲဆိုတော့တော်ဘဝနေတဲ့လူတွေပဲယူသားတယ် မြို့ကလူတွေဟန်ဆောင်မှုများတယ်ကျွန်တော်အတွေးခေါ်ဆိုတော့မြို့ကိုတိတ်မကြိုက်ဘူးတော့ဘယ်ကြိုက်လဲဒါပေမဲ့တော့ဟန်ဆောင်တဲ့လူတွေလည်းမနေပါဘူးအခုကတော်တော်နားလေလူသားတိုင်းမှာတော့ပါနေနေမြို့မှာနေဟန်ဆောင်တတ်တာပဲအာမင်သူနိုင်မလားအာမင်ဒါလူတပါဝပဲတော့မှာနေမှာမြို့မှာနေမှာမဆိုင်ပါဘူးကိုယ့်ရဲ့တန်ရာတန်ရာတော့ဟန်ဆောင်မှုလေးတွေတော့ရှိရပဲဆရာ ကျွန်တော်ရန်ကုန်မှာတိတ်မသွားချင်ပူညံပူညံနဲ့နေခဲ့ပြီးတော့တကယ်လဲသွားရောလူတွေကလည်းအခွင့်မပေးချင်မသွားနဲ့ဆွန့်ဖို့တဲမပါလို့မလဲဒီချင်းတောင်ပါပဲနေငါတို့ကောင်းကောင်းကြွေးမယ်ငါတို့ကောင်းကောင်းလာကပေးမယ်ဘောတဘောပူတဘောကြတာပေါ့ဒါပေမဲ့နာခံချင်းနဲ့သွားတဲ့ခါမှာပထမပိုင်းမှာတော့တော်တော်ခက်ခဲခဲ့ပေမဲ့ ဒီနေ့26နှစ်လောက်ကြာတဲ့အခါမှာကြီးမာသောအတည်ပွင့်ဒီဝိစာစွာရိတ်သိမ်းနေတာဖြစ်တယ်။ဟာလေလုယာ။ချစ်စွာညီတော်ညီကိုတော်မှာမလို့အခုလောလောဆယ်တချို့သောလူတွေဘုရားခင်ကခင်ဗျားအတွင်ဝိညာဉ်ကနေနိုးဆောင်နေပြီ။အဲ့ဒီခြီလန်းကိုလမ်းဖို့ဒီနေ့ကျွန်တော်စင်ခေါ်ပြောနေတာဖြစ်တယ်။ခက်ခဲမယ်စင်ခေါ်မှုကြီးမာလိမ့်မယ်ခင်ဗျားရှိမှ အောက်တတိုင်းကြီးလိုခက်ခဲမှုတွေကကာတာလိုက်ကာစီးလိုက်မယ်တောက်တော်ဒီနေ့ခင်ဗျားရဲ့အတွင်းဝိညာဉ်ကနေဖျားရဲ့ခေါ်တန်းခင်ဗျားရဲ့ဖျားရဲ့စိန်ခေါ်တန်းဖျားကြီးရဲ့ဖိတ်ခေါ်တန်းကိုနာခံပါလောလောဆယ်တော့အဖို့ကပြရလိမ့်မယ်လောလောဆယ်တော့ငိုရလိမ့်မယ်လောလောဆယ်တော့ကြီးခွဲရလိမ့်မယ်လောလောဆယ်တော့ဒူးထောက်ရလိမ့်မယ်လောလောဆယ်တော့လူတရားခင်ဗျားနားလဲခြင်းမှနားလဲမယ် ခင်ဗျာမိသားစုကိုယ်တိုင်ခင်ဗျာရဲ့အရင်နှီးဆုံးလူတွေကိုယ်တိုင်ခင်ဗျာတဘောပေါက်ခြင်းမပေါက်လိမ့်မယ်ထို့တော့ကာလအချိန်တန်တော့ခါမှာခင်ဗျာရဲ့ရိတ်တင်းခြင်းရောက်လာမှာဖြစ်တယ်ဟာလေလုယာအာမင်အာမင်အာမင်ကျွန်တော်ကံမဲ့ပါနေတော့ဆင်းဘတ်တယ်မှာ အလွန်နန်တဲ့နေရာမှာအလွန်စင်ရတဲ့ပဝင်ကြီးမှာကြောက်ခဲနဲ့ပေါက်ဘူးလေလက်မယွန်းတဲ့လူတွေရှားတယ်မှာ
နေခဲ့ရတယ်စိန်ခေါ်မှုတွေစင်းရဲမှုတွေနန်းစောမှုတွေအနေချင်းတော်လာတဲ့အတင်းတော်လူကြီးတပါးကအစဉ်ရှောင်းမတော်ခင်ဗျားဘာလို့ဒီမှာနေတာလဲငါတို့ချင်းတော်ကတောင်ရတော့အစင့်တော်မရှိတဲ့တဲထဲမှာခင်ဗျားဘာနေတာလဲချင်းတော်ပြန်လာခဲ့ကျွန်တော်ဒါမဲ့ဘယ်သူကမှမကြပါနဲ့ဖရာရဲ့စိန်ခေါ်တန်ကြတာကျွန်တော်ဖြစ်တယ်အာမင်လူကြီးရဲ့အမြင်မှာတော့အပြင်ပန်းမှာကျွန်တော်တော်တော်စင်းရတဲ့လူတော်တော်ဒုက္ခရဲ့ဒုက္ခိတဒုက္ခရောက်တဲ့ဒုက္ခတွေဘုရားဖြစ်ခဲ့ပြီမဲ့ကျွန်တော်ဒီကျွန်တော်အတွင်းဝိညာဉ်ကနေဝိညာဉ်တော်ရဲ့အနုဆောင်ဖို့နာခံခြင်းအပြင်ဒီနေ့29နှစ်လောက်ကြာတဲ့အခါမှာတော့အောင်မြင်တဲ့လမ်းကိုလမ်းလျှောက်နေတာဖြစ်ပါတယ်ဟာလေလုယာလွန်ခဲ့တဲ့29နှစ်လုံးကကျွန်တော်ယူပါယုံကိုပြောရင်လူတွေတိတ်တိတ်ကလေးရှိကြတယ်ကျွန်တော်ရန်ကုန်သွားမယ်အတင်းသားသောင်းရှိမယ်ရန်ကုန်မြို့လေကောင်မှာဘုရားကျောင်းပိုင်မယ်ပြောတော့ကလူတွေကလေထဲတိုက်အိမ်ဆောက်တယ်လို့ပဲပြောပါတယ်ဒီနေ့ပြောရင်လူတွေကဒါမပြောတော့ပါဘူးဟုတ်နိုင်တယ်ဟုတ်နိုင်တယ်လို့ပဲခေါင်းတငိမ့်ငိမ့်နေဖြစ်တယ်ဒီနေ့ခင်ဗျားရဲ့ယူပါယုံဖွင့်ပြောကြည့်စမ်းခင်ဗျားမိပါဒီကိုယ်တိုင်ကလက်ခံနိုင်ခြင်းမလက်ခံနိုင်လိမ့်မယ်ခင်ဗျားနဲ့ဘုရားကြားမှာဖြစ်တယ်အာမင်ထူနိုင်ပါတယ်လားအာမင်ထူနိုင်ပါတယ်လားဒီနေ့လူငယ်တွေဘုရားရကိမြောက်ဘာစကားပြောနေတယ်လဲဘာစိန်ခေါ်နေတာလဲနာခံတော့စိတ်ရှိဖို့ဘုရားကောင်းချီးပေးပါစေအာမင်အာမင်အာမင်ဘာပြီးကန်ခိုင်းတာလဲအာမင်ကျွန်တော်95ခုနှစ်1995ခုနှစ်မှာကျွန်တော် you are not as you know လို့ကျွန်တော်မှလည်းပိုက်ဆံမရှိတာနဲ့ကျွန်တော်ရဲ့အမေဆွဲကျူးတကုံးရှိတာအဲ့ဒါအမနဲ့တပည့်စီဝေပြီးတော့ကျွန်တော်တို့လက်ဆွတ်လောက်ကြတယ်အမေကိုတရိရတဲ့အနေနဲ့အမေကိုအောင်မေးအဲ့ဒီလက်ဆွတ်ပြပေါ်မှာကျွန်တော်ဓမ္မဆွမ်းမုံကျွန်တော်နာမည်ဆို DSM ဆိုပါကျွန်တော် you are no doubt မို့တော့ကျွန်တော်အဲ့ဒီအမေလက်ဆွတ်ကိုတိဝင်ငိလချောပေးပြီးတော့တရားဟောခိုင်းတယ်ကျွန်တော် you are သားရဲ့ဝိညာဉ်ကျွန်တော်ချစ်တယ်ကျွန်တော်ခန္ဓာနဲ့မကယ်နိုင်ဘူးကျွန်တော်ရဲ့အမျက်နှိုးဆုံးအမေဆွဲကျူကျွန်တော်ရတဲ့ဥစ္စာရဲ့လက်စကိုပြီးပြီးတော့ယွာကဝိညာဉ်တွေအတွက်ကျွန်တော်မျိုးစိတ်ချခဲ့တယ်ဒီနေ့နှစ်ပေါင်း30ကြာခဲ့ပြီဒီနေ့နာအနွယ်ယွာဆိုတဲ့ယွာတေယွာလုံးကကျွန်တော်ကိုတော်တော်လေးစားကြတယ်ဒီနေ့ချစ်ကြတယ်တချို့မိုးရအောင်တော်တော်များများသူတို့ယွာမှာမျက်နှာမရဘူးဒီနေ့ကြီးစွာကြောင့်ကျွန်တော်ယွာမှာကျွန်တော်မျက်နှာရနေတယ်ယွာမှာသမင်းကြွေးခြင်းနဲ့လူနဲ့ပါနဲ့ဝတ်တပ်ပြီးခြင်းနဲ့လူနဲ့ပါနဲ့အများကြီးကျွန်တော်မေတ္တာနဲ့စိုက်ခဲ့တယ်ဒီနေ့မေတ္တာပြန်ရရတာဖြစ်တယ်အာမင်ဒီနေ့မိတ်ဆွေဝိညာဉ်တော်ခင်ဗျားနိုးဆော်နေတယ်ဆိုရင်မေတ္တာနဲ့တယောက်ယောက်ကိုပေးကမ်းနေခိုင်းနေဆိုရင်ခင်ဗျားရဲ့အမျက်နှိုးဆုံးကိုပေးပါပေးကမ်းတယ်ဆိုတဲ့နေရာမှာဆယ်ဘူးတဘူးဆယ်ဘူးနှစ်ဘူးလောက်ပဲပြောတော့မို့ပုံမှန်ပေးနေကြတော့မို့ခင်ဗျားနဲ့ရဲ့အမျက်နှိုးဆုံးအရာဆရာမညံကနာကလာပြောတယ်လို့ခင်ဗျားရဲ့နှလုံးသားနဲ့အနီးဆုံးသောအရာပေးကြည့်စမ်းပါကျွန်တော်အခုလက်ရှိရန်ကုန်ဘုရားကျောင်းဝယ်မှာလူကအရာပတ်စံမရှိဘူးအဲ့ဒီမှာနိုးစွာလေတော့ကျွန်တော်ဦးလေးကြီးပတ်တောင်ထန်တောင်ဆမခွန်းတော်နီးရဖခင်ကြီးကသူ့တုံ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 နဲ့အထုတ်တထုတ်ယူလာတယ်တင်းကုန်နေမနဲ့ဘာလဲဆိုတော့ဆုတ်ခုံနဲ့ပေါင်းပြီးသူကအဖိုးကြီးကားမဆောင်မကောင်းကောင်းမဒီလိုတန်းကိုကင်ပြီးတော့အလျောက်ထိုးကိုင်းပြီးတော့ကာမတန်ကနေဘုရားကျောင်းမှာနှခါသုံးကသူ့လဲတယ်လူငယ်တယောက်ကဦးလေးပဲပါတဲ့ဒါလဲတဲကူမဲဆိုတော့လူမှဆိုတော့အဲ့ဒါကိုဖက်ပြီးတော့အဲ့ဒီလူငယ်တယောက်သူ့ကိုလက်ကနေကိုင်းပြီးတော့ဘုရားကျောင်းပေါ်ထိမှလာတယ်သူယူလာတယ်ဦးလေးအဲ့ဒါပါတဲ့လဲလို့ပြောတော့ငါတီးတဲ့ခါငါနေရုပ်ကလတ်ကိုငါရဲ့အလောင်းနောက်ဆုံးဝတ်ဖို့အကောင့်ထဲမှာငါဝတ်ဖို့ငါရဲ့ခုံနဲ့ပေါင်းပြီဒီဖျားချောင်းဝယ်ဘူးငါအနောက်ဆုံးရှိတဲ့ပစ္စည်းငါခေါင်းကဖြစ်ငါအလောင်းကဖြစ်ခြင်းတယ်လို့ဖြစ်ပါစေငါအလောင်းမဟုတ်နောက်ဆုံးဝတ်မဲ့အခေါင်းအင်ကြီးဖြစ်တယ်သူခုံနဲ့ပေါင်းပြီကိုလာပေးတယ်အဲ့ဒါကိုမြင်တဲ့အခါမှာဖျားချောင်းတစ်ချောင်းလို့မြည်ရကြတယ်အဲ့ဒီမှာလူတွေစပြီးတော့ဆွဲကျူးတွေချက်လာကြပြီနှကတ်တွေချက်လာကြတယ်နာရီစချက်လာကြပြီဘယ်ကနေစိန်ခေါ်မလဲမို့လဲ
di pakai ni ye, di ule ni ye, nak sumber ni ini itu, pilih lagi dek ama. Biar jangan terkulung sih. Nak tepat di sini, suwi di lula cakap deh, suwi cakap curi cakap deh, nakat di cakap. Dia puji tahu nak sumber sen di mana pilih aja. Malu bah dari batu leh, pilih so pilih aja lah pilih. Yang ini, wujud nak miao terkut terkut. Nusolah ni sih, teri besi, ciri besi, salu lema. Atega ni salu yero tu, aciu piaga yang kaya macam ni. Tengen lo munai tisa ciro tu, ciro muka an melu piaga macam ni. Tapi wujud no sa piaga macam salu ci. Kemiau takah piaga, kemiau nada untuk ada duri aje piaga macam, tadi aje ima. Tersen bi tersen cima lo muka piaga kemiau pun piaga macam ni. Tengen lo muka pun piaga orang mana nama kandel lucero, ciri muka piaga kemiau pun piaga macam lo. Yang ini nakkan tadon tabone, pekan cint nakkan cint, lomu letui lom sang cint, kunyit tad cint, letui salu sang mubiakan ayok si sang kongji bimasi. Hallelujah, amen, amen. Winya no biola skago, maciada lolo, matita lolo, lune. Nausong kube show ma vide. Tini biakan winya no nuso resui, pisya siya biva, sudang siya siya sudang laiba, tua siya siya tua laiba. Lepas ni lepas ni apa? Amin. Biar kita kembali ke kongsi bima kita. Amin. Amin. Jadi tu, demi asuhan seluruh orang kongsi ngaji mah, bucuk jinnya mana cawang jero cahaya. Suri bima bucuk jia ni mana? Ayan ayasi. Mian naya le, luji cipi me, nun nun he le. Adik ke kalau ngah belau bayar si cipi, nubisun, tenjang pi ma, mountu bo bayar le. Adik ceng ma tu ma, cuman ma leti aku si. Tapi pegan ni ya la le, Israel ma le, Jew ma leti aku, eh ma asyikan ni netu. Adik asyikan ma le, tu ye takkan ma aku biar le. Ngah ye takkan, bucau dia. Dia nubiau buian Israel dengan mah piala yang terhutung biar prophet jitu bahasir eh tu si mah tua lu sih piang melu cuma lihat cian biru ni, aja cian gua bucau cikgu dah nakkan biru, swing gua jadi lesung mana miasan eh prophet si mah tua ni, prophet si mah yau lekama tua lu gongtan lu jitu ya si jitu asro. Prophet kata gula laju biro, ha, luji lau deh so, kongkong mula ten sukong kongji bimel tu, miaman ke. Tapi prophet ayah insi leyo, prophet kata melau, tu si kancil lu belu lade, adi bucuji tua basi, joran min makon nace ini jen piang me, alu piang. Anak jalan kama adi bucuji tasai sura, ngatien daga. Biaya proses sudah dua lapro ngaku cucu susu ne kau kau mau monet lupi melu ngatina kau kau ngapa maletin sutang pi melu ngatina edi joran min maji kena cengi nit mumia ngaru suri nengan ma joran min jitet putan de min diem ya isi de ngapa abla di nit pada joran maji tuan ni jamale seisu biro takkan lepian lemru luda ema tu Asyikan contoh awak tu pion pion le, bucuji dulu malu mana? Proses jika ket kelon de ayahu kain nama mau daji, bucuji pio pio bu, proses kah ket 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 aku kain yang dah mau bucuji lom mau bula, di lom luar de ayahu nak halai bal, lom halai bal, pion. Ayah, bucuji ni mana sih pion pio lah biro, nak halai mutu lai lah. Dini tegalga cenderungga, piaya kaunji, piaya nama lekna semua. Cenderung mionen de time kita melu mionen. Mionen de time, mionen de bekan ini melayan, seikau tadde, seisu tadde. Alu melu cakup piaya kaunji bebasin. Amin. Kemia mionen de time luria kaungong cucu cucu kakaya yang melu seisu tadde. Cenderung kenapa kenapa piade? Anjing terlalu ala Australia mampir kere. Cenderung mionen de time mampir lalu. Oh, ceno aku, dalam aku cijek kau berat, tungjeng berarti kau kaino, ceno tak piano malu, ane
ကျွန်တော်အင်ရှင်ပေါ်ခိုင်ဘုရားဝီလေးဒီလိုမလုပ်ပါနဲ့၃ချိန်တောင်ရတာပဲတစ်ချိန်ပဲဟောရင်တောင်မှအကျိုးရှိပါတယ်ဆိုတာနဲ့အဲ့ကျွန်တော်ပြန်လက်စိတ်ပြန်ရှော့ပြီးတော့နေတာတခါလေတစ်ချိန်ဟောတာနဲ့လေဂျေဇုတော်ကြောင့်ကျွန်တော်တဘောကြတဲ့လူတွေကနောက်တစ်ခါဩစတြေးလျကမှာပြန်လာပြီးတော့တရားဟောဖို့အခုကျွန်တော်အောက်တူပါလာမှာပြန်ဖိတ်ခံရတာဖြစ်တယ်အာမင် ဆိုတော့အဲ့ဒီတော့ကျွန်တော်စိတ်ကောက်ပြီးတော့ပြန်လာရင်ကျွန်တော်အဲ့ဒီအခွင့်အရေးရတော့မှာပေါ့ဒီနေ့ကျွန်တော်တို့ဒီတခါကျွန်တော်တို့မျောလင့်တဲ့အတိုင်းမဖြစ်လာရင်စိတ်ဆိုးလွယ်တယ်စိတ်ကောက်လွယ်တယ်ဟာအခုလက်နေမှာလက်ဒီလိုပဲလေပေါ်ဘက်ကိုယ်တိုင်လာကျူဆူမဲလုံးငါတဲ့နာပါလေသူအိန္ဒိယနေပဲဇော်ရန်မြစ်ပတ်တဲ့ရည်ထဲမှာစိန်ပါလို့ပြောတာငါတို့ရှူရီနိုင်ငံမှာဒါနဲ့တန်
tu tua sing lai deh, pertama tu cing, mah piau, ini cina piau mah, ye jiang piau ramu, ye jiang piau deh sing, pertama tu cing ni dah ni piau mah piade, amen, ni ni man bab yang piau deh le, jodan ni ye jiang piau ramu, payah segaru nak kancing ni piau rapiade, amen, pertama tu cing ni deh mah piau, dunia cing ni deh mah piau. Tanda cing ni deh, mampiau dia. Serau tanda cing tahun ni ni bi, bapa mampiau leh, nuni lo. Tu ya sini, hangat di mana? Kena cing ni apa dia? Kena cing dia ni le cing tahun ni bi be, bapa mampiau leh muda umur masih di be, ngapian macam sini tahun mah, tu man mana ni, tapian lo jadi deh. Tapi setelah zai si si ni, ngaji mampiau ni deh, mampiau dia bu, caw cing mampiau, bapa mampiau jadi bu. Tu lo kena cing mampiau ni dah ni, thalai dah ni. Tu ayibya, kalau itu ngaji ayibya, kita pun leh tuan apa deh? Leko di belakang cima yang. Yang ini Jordan mesti jang piala mahu, payah ya segaru nakkan cincang piala apa deh? Yang ini kemaya dua wujud mah, cakupu nusa muiya bisa, cincin apa maya ini mah, sen nakkan mah, jual sisi ne sesiulan kebaung, acing dah ne kama, kemaya kau ni jalan apa deh? Kemiaya nama ilah kenaga saung ni dah sini. Hallelujah, amen. Anu biar bawa cinoya nama ilah kenaga. Cino ku saung cium ni dah sini. Nakan cene, zue cici ne, sele cite lagi me. Amen. Nekau ti lepiau cima yang. Praise the Lord. Nayaun dini, wini no kemiau bano saung ni le, balu kain ni le. Wujud no no soalnya ya aku luci ba, memilih ni tu cahmu dia ni ajar ramai deh, amen. Tajam aduena, memilih ada aduena kan ni, piaya pinjau no tangguh cahpi lo, nakan tumpian cahpi, tamai ngu terkes sanksi lo tu mepi lo biar kongji bi pasi, luriya papa kongji bi lo tu mepi pasi, amen. Bikan lo tu mepi pasi, kunyi masa lo tu mepi pasi. Sunjero tu mampir pasi, tapi kau ni tengah aku leng-leng mama ni pentad tu mampir pasi, amen. Kau ni alat ini ni le, amen. Alung mati ya jauh. Dini, ayam sun sudah yang. Kuro, aduan nane, kuro ye pinjen lo tangguh jahbiro, nak hantar do tu pih sebalu sudah yang, amen. Tercium dulu di pihak kengak koni dari, macam alu alu pih ni dah sini ni le, atit depan sekapu pekocin le. Di ni cina tiaw cekuk kemia cara, laka cara mu, takut takut adik petu kemia ye buah upiang le upiang keng, pekoni dah pih le, amen. Amen, amen. Pekan kain nasian pekan yang, tetapi yang sekat buat murah itu sekat bursu yang lek sekat yang, amen. Husenci di senci di payment ini lor, kuro siapa ni setuan mepici ini lor, kuro jono tua bahme, cuma tua bahme sekat cine, sudah. Kenal lo curuga sekat yang, Hallelujah, sudah mencoba. Segera biar jawab dia. Net net syang syang ini sunat segera biar.
Winyan on Escabiova. Kimia, Dream Winyangani, the Kutuko knows on it. Tamia Kimia, Matita Lolo, Machiata Lolo, Lee, and I did it. Now Tayaba. Payas can see my lava, Dini. Ho lava, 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 shady kitty, shady kitty. Ho la caraba, sata lava, lava. Ho, hallelujah, Winyan of Yals, Masaro, don't you? Sagabio Niro, don't you suit in it? Almiri Gotonde Niro John Jesu Tene. Hallelujah. Ubama Takuku, Pekan Kindness in Amyai, Ashena Peshilo Piramu, Gudama Keke Keke Pide Pime, the Karawinian already done his single pro Pekan Kindness here. Janit Nakanbu Sekatba, Piakin Kimiao Kone, Kimiai at the Tau Luchine, Kimiai and Nalonda yet Sidana, yet Yomugul, down soon in Piakin today. ဒီနေ့ကျွန်တော်ယုံကြည်တယ်အွန်လိုင်းကနေကြည့်တဲ့လူတွေဖြစ်စေဒီမှာဘုရားကျောင်းထဲမှာရှိတဲ့လူတွေဖြစ်စေခင်ဗျားရဲ့ဘဝမှာခင်ဗျားဘုရားသခင်နဲ့နှစ်ပါးလုံးပြီးတော့ဘုရားနဲ့စကားပြတိုင်တက်ခဲ့တဲ့ຢာတွေထပ်ပြီးတော့စက္ကတ်ဘုရားကလူတော်ရှိတာတွေလည်းရှိကောင်းဖြစ်မယ်ဒီနေ့အဲ့ဒီအတွက်ကျွန်တော်ဖိတ်ခေါ်ချင်တယ်ခဏလောက်အဲ့ဒီပုဂ္ဂိုလ်တွေရှိကိုထွက်လာပြီးတော့
ကျွန်တော်ကိုနေနေမေတ္တာနဲ့ဖိတ်ခေါ်နေတယ်ရှီထွက်လာခဲ့ပါဘုရားသခင်ခင်ဗျားကိုတခုတခုလှောက်ခိုင်းချင်တာရှိမယ်ပေးခိုင်းချင်တာရှိမယ်တွားခိုင်းချင်တာရှိမယ်အသက်တာတခုလုံးကိုပုံကစီချင်တာရှိလိမ့်မယ်တခုတခုအတွက်ငါ့ကိုဘုရားကနိုးစောတယ်ဆိုရင်ထွက်လာခဲ့တတ်သိရှိရှိထွက်လာခဲ့ဘုရားကခင်ဗျားစကားဆက်ပြောသွားမှာဖြစ်တယ်နာခံမှုနဲ့ရှီထွက်လာခဲ့ပါဟိုလာပါလာပါလာပါယေရှုနာမနဲ
ဒီနေ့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 ဒ
surat luri tuh lah ke, pihak yang kau jibi mampir bare. Ho laba laba laba, he laba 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 laba. Lakai bau lakai deh melu. Anu tu tu kau aku jeng masuk tahu yang si tua lah jen diri sini justru mati deh. Tukuh kau tu sekarang masuk biar cecua. Nausan tenari Yesus nama deh peta ulai biar sekarang lai bapa. Biar dia kau zon kau jibi mampir deh. Atu tu kau suka tahu cayaam. Ho laba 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 seri ke deh seri ke deh. Ho le ke deh seri ke deh seri ke deh seri ke deh. Yesus nama deh suka tahu mana. Di dalam diri aku tu kau jibi ramuwa. Dini sekadar tu riko kau jibi ma. Dini di mana tiada nara lutiau si dengko segapio ramuwa. Terus komputer si ma, terus ya TV si ma. Selat segapio ba, selat tanden ba, selat tuji ba, selat tetangku piupi ramuwa. Atuan wujudnya atangku jahat biro. Kuraya pinya no atangku jahat biro. Nakan dah tu mian pibasi. Takkan nakkan cina biar dunia ceng nakkan bulu aku mampir balai. Takkan nama kan cina biar dunia ceng nakkan bulu ket mampir balai. Ini nakkan ibu biar ayah si dengu kau jibi ramu ba. Hallelujah. Hura ba la ba la ba siri. Hei kiri siri kiri siri. Hura kiri siri kiri. Jangan nak ni lagi subang subang yang kurapia. Aduan wujud ni ye. Nago, pentad dua tabone, sekabare, guru atan, guru ya pinjian dua tan, pekhotan, sekhintan, nakanta dua tabo biva, sumpiatta dua tabo biva, sekatta dua tabo biva, pekanta dua tabo biva, ya yoro tabo biva, atetago, nausan metenok be. Le majidok be, sekata do tabogu biro muba. Yesu nama nai, guru nama nai, cisong pie, sekata do tabogu biro muba. Guru alurago, wangkan nakan le, guru bungrago, tesong do, atetta, pisiro muba. Dia atetta apa? Luri atetta ma, kaunji. Pisir amuba,
မျောလင်းရမယ်တော့သူများတွေ့မျောလင်းရဖြစ်ကျွန်ုပ်အတ္တကိုလက်ခံတော်မူပါကြီးကွယ်တော်နှလုံးသားတွေကိုကုသတော်အတ္တဖြစ်စေတော်မူပါဝိညာဉ်တော်ဘုရားအကျွန်ုပ်ကိုစွန့်ပစ်တော်မူပါနဲ့ဆက်ကပ်ပါれကိုရောထံတို့ချင်းကပ်ပါれဆက်လေးပဲကျွန်ုပ်ကိုတွင်တင်ပါ စကားပြောပါပဲ့ပြင်ပါပုံသွင်းတော်မူပါအလိုတော်ရှိတဲ့အတိုင်းဖြစ်စေတော်မူပါယေရှုနာမ၌ဆုတောင်းပါれဖာဖျားအာမင်အာမင်အာမင်ကျွန်တော်တို့တခြင်းရလာစေလိုရာစေခိုင်းပြုမူပါတရားကြလားအပေါ်မှာရှိလားစေလိုရာစေခိုင်းပြုမူပါကြားဘူးလားကြောင်လို့ ရှိလားဆိုရအောင်အဲ့ဒါခဏဒီရှိမှလည်းခဏလောက်မတည့်ပါအောင်စက်ကတဲ့တခြင်းကိုဆိုရအောင်ကျွန်တော်စဆူလိုက်ပြီနော်ဝိုင်းစုပေးလာစေလိုရာစေခိုင်းပြုမူပါဝိညာဉ်တော် ကိုယ်တော်စေခိုင်းခဲ့ရင်ဒီလောကတသမာပျော်ရွှင်စရာများလဲဆုံးတော့ကကျွန်တော်တို့ပါမိဒီမြေတော်ကြောပြတ်မှုဆောင်ရ
ဒိတ်ဒိတ်စိတ်စိတ်မိတ်ဆွေနဲ့ဘုရားကြားထဲမှာတိုင်တဲပြီးတော့စက်ကတ်ခဲ့တဲ့အရာခင်ဗျားရဲ့အတွင်ဝိညာဉ်ရဲ့ဖိတ်ခေါ်တာနူးညံ့တော်တိမ်မွေးတော်စကားကိုတုံ့ပြန်ခဲ့တဲ့ခင်ဗျားကစက်ကတ်ခဲ့တဲ့အချိန်ပေါင်းများစွာဒီနေ့ပြန်လန်းဆန်းလာမယ်လို့ယုံကြည်ပါတယ်တချို့သောလူညေကိုဒီလေးယောက်လောက်ဒီမှာရှိမှထွက်လာတယ်အလွန်တန်ဖိုးရှိပါတယ်ကျွန်တော်လုံးဝယုံကြည်တာကမရှ
piang le ni bi. The chiro nuriye si shu ya direction piang ni bi. Winyin no set lo saka piang ma pi pare. Kana lao, the chiro nuri computer si ma, TV si ma, piang yang sa piro piang le ni bi. Saka yao, su tang yao, jizura ji ma yao piang piro. Hallelujah. Jesu tiya ne. Jesu tiya ne. ตาตะบี้รีกูรอเยนุญญ์ฉูตาတော့တိမ်မွေးတော့ဖြင်းညံတော့အတန်ကိုကြားတတ်တော့သူများဖြစ်ပါစေကိုရောဒီနုญญ์တော့မို့တော့ရှင်ဖြစ်တဲ့အတိုင်းตาตะบี้တွေကိုအတင်းနာတမအတင်းတစ်ချက်ခိုင်းတော့ဘုရားမဟုတ်ပါဘူးကိုရောကနုญญ์တိမ်မွေးဆိုစကားပြောတဲ့ခါမှာနာခံတော့သဘောနဲ့နုญญ์တိမ်မွေးတော့သဘောနဲ့ပဲပြန်သုံးပြန်တတ်တော့သူများဖြစ်စေပါ နာခံတော့သူများဖြစ်စေပါဘီကန်ဘူးဖြစ်စေအသက်တာဆက်ကတ်ဘူးဖြစ်စေတခုခုလှုပ်ဘူးဖြစ်စေနှူးညံ့တိမ်မွေးစွာနာခံဆက်ကတ်ပြီးတကာလကိုရောအတွက်ခြီလန်းလန်းတော့သူများဖြစ်ပါစေကိုရောနိုင်ငံတော်ကျယ်ပြန့်ဖို့အတုံးတော်ခံတော်သူများဖြစ်ပါစေငူကျွေးနေတော်သူများရဲ့နှလုံးသားကိုကုသပြီးတော်သူများဖြစ်ပါစေတယောက်ယောက်ရဲ့လူအချက်ကိုကူညီမဆတော်သူများဖြစ်ဖို့ကောင်းချီးပေးတော်မူပါ ဒါမီရိုလီကိုလက်ကိုစံပြီးတော့ရိုင်းပင်ကူညီတတ်တော့စွန့်ကြဲတတ်တော့သဘောကိုပေးတော်မူပါယေရှုပြုပါဝိညာဉ်တော်ရဲ့အတန်ကိုနာခံတတ်တော်သူများဖြစ်ပါစေအပြင်ပန်းတရန်မှာလပနေတော်လေချောမောနေတော်လေလုံလောက်တယ်လို့ပြတော်လေအတွင်းမှာငူကျွေးတတ်တော်သူများရဲ့အတွင်းငူကျွေးတန်ကိုကြားတတ်တော်သူများဖြစ်စေတော်မူပါကူညီတတ်တော်သူများဖြစ်စေတော်မူပါ ကိုယ်တော်ဘုန်းတော်ကိုတည့်ဆောင်တော်သူများဖြစ်စေပါယေရှုတင်တယ်ယေရှုနာမ၌ကျေးဇူးတော်ချီးမွမ်းလက်အထူးတကားဆက်ကအနန္တဆုတောင်းပါတယ်ဖာဖျားအာမင်ဘုရားကောင်းကြီးပေးပါစေအာမင်အာမင်